အားလုံးပဲမင်္ဂလာရှိနေရပါရှင်ယေရှုအားပေးနေကြသူများရှင်တန်ဆင်ဂီတပညာရှင်များအဖွဲ့ Musician Society ဖွဲ့စည်းခြင်းအားစာနယ်ဆင်းတို့အတိပေးတဲ့ခန်းသားစီစဉ်တရက်ကိုဒီကနေ့2015ခုနှစ်စက်တင်ဘာလ30ရက်နေ့မှာမြန်မာနိုင်ငံဂီတအစီအရုံအစီအဝေးခန်းမမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ဒီခန္ဓာကိုဂီတအစီအရုံမှတာဝန်ရှိသူများသီးပညာရှင်များနဲ့ဖိတ်ကြားထားတဲ့အဲ့ဒီတော်များကနေပြီးတော့တက်ရောက်ခဲ့ကြပါတယ်အခမ်းအနားစတင်တဲ့အခါမှာတော့သင်ဖွဲ့စည်းရခြင်းနဲ့ပတ်သက်ပြီးသက်ဆိုင်ရာတာဝန်ရှိသူများအသီးသီးကနေပြီးတော့အမှားစကားများပြောကြားပေးခဲ့ကြပါတယ်ဖွဲ့တာမှားပါတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံဂီတအစီအရုံကိုရဲ့အနန္တအောင်ပါပဲဒီကိစ္စဆက်မှာတော့တချို့ဒီဒီသားစုဘဝအခုရတုံးအခုရအောင်မှတရှိပြောတော့ဘိုးဘူးစတဲ့နဲ့ဖွဲ့စည်းတောင်းပြတ်နာမည်ပေးထားတာတော့တန်ဆင်ဂီတပညာရှင်များပေါ့နော်ဒါပေမဲ့တော့ဟိုအင်္ဂရုလွယ်လွယ်ကတော့သူတို့အတ္တိပညာရှင်တွေပေါ့နော်စုစည်းတာပေါ့သူတို့ကဟိုအဖွဲ့ဆိုပေမဲ့နာမည်ရအဖွဲ့ပေါ့လေတတ်တတ်ဟိုဘယ်လိုခေါ်မလဲအဖွဲ့တစ်ဖွဲ့ထူထောင်တာမဟုတ်ပါဘူးအင်္ဂရုရဲ့ဒီမြန်မာနိုင်ငံဂီတစီယုံဘဟုရဲ့အလံတော်အောက်မှာပဲသူတို့ကပါဝင်တာပါပါဝင်တယ်ဆိုတာလဲသူတို့ဂီတသမားတွေအားလုံးစုစုစည်းစည်းနဲ့ညီညွတ်ညွတ်နဲ့လှုပ်ချင်တယ်နောက်ပြီးတော့အငယ်တို့ဒီကမြန်မာနိုင်ငံဂီတစီယုံနဲ့ပတ်သက်တဲ့ကိစ္စတွေကိုလည်းသူတို့ပူပေါင်းပြီးတော့လက်တွဲညီညီဆောင်ရွက်ချင်တယ်ဆိုလို့အငယ်တို့ကခွင့်ပြုလိုက်တာပါသူတို့တီးခြားဖွဲ့တဲ့အဖွဲ့မဟုတ်ပါဘူးအဲဒီလိုလှုပ်ရှားမှုဆိုတာတော့တမီးရဲဦးလောလောလတ်လတ်ပထမအကြိမ်ပေါ့နော်ဟိုရေးပေးပြန်လဲထူထောင်ရေးအတွက်အငယ်တို့တကယ်ကိုသူတို့တွေဘယ်အောင်မှနာမည်မခံမဲနဲ့စောစောပြောတော့တန်ဆင်ဂီတဆိုတဲ့ဟာလေးကိုပဲပေးပြီးတော့အလုံးအလုံးပူပေါင်းပြီးတော့ညီညွတ်ညွတ်နဲ့တို့နှစ်ရလုံးလုံးပါဝင်ပူပေါင်းပြီးတော့အငယ်တို့မြန်မာနိုင်ငံဂီတစီယုံဘို့ကိုကူညီတာပါအငယ်လောကမှာတော့ဟိုပေါ့တုတ်တက်တယ်လို့တော့အငယ်တို့ထင်တယ်ပေါ့နော်ဟိုဒါလည်းဟိုကိုယ်ယူဝင်ကြွားပြီးပြောတာမဟုတ်ပါဘူးအငယ်တို့တတ်တမ်းမှာပါလာတဲ့လူတွေကလည်းတချို့လှုပ်လှုပ်တဲ့လူတွေရှိတယ်လို့အလုံးမလှုပ်တဲ့လူတွေရှိတာပေါ့နော်အလုံးလှုပ်တဲ့လူတွေမရှိတာလည်းအငယ်ကနားလေသဘောပေါက်ပါတယ်သူတို့တွေအလုံးများလို့ဒါပေမဲ့ကြံတဲ့လူတွေကလည်းတကယ်တက်ညီလက်ညီနဲ့ဝိုင်းဝန်းပြီးတော့လှုပ်ဆောင်နေကြတာပါသူတို့ကြိုးစားတော့တပည့်ရဲ့အရင်ကတော့သင်္นานတွေရှိတာပေါ့နော်အခုကျတော့သင်္นานတွေလည်းရှိတယ်ချို့ကျတော့လည်းသင်္นานမသွားကြဘူးနှိစရာဆရာတွေနဲ့ပဲအဲ့လိုပဲကြိုးစားရင်းနဲ့လည်းတချို့စင်ပေါ်ရောက်လာတဲ့ကလေးတွေရှိတယ်လို့ကြိုးစားရင်းနဲ့လည်းစင်အောင်မှာပဲခဏချင်းတွေရှိတဲ့ကလေးတွေလည်းရှိပါတယ်ဒါပေမဲ့ဒီဂီတပညာဆိုတာကတော့တပည့်ရဲ့ဘရောမလေးလာလိုက်စားရင်မကုန်ဆုံးပါဘူးဒီလိုပဲတစတစဒီ10ခုလောက်တက်ပြီးတော့ငါပြီးပြီဆိုလို့လည်းမရဘူးနောက်ထပ်အရာတွေကထပ်ပေါ်လာတာပါပဲစူးစမ်းပါအခုဖွဲ့စည်းရဲ့တန်ဆင်ဂီတပညာရှင်များဖွဲ့ကိုမြန်မာနိုင်ငံဂီတအစီအရုံရဲ့ဦးဆောင်မှုဖြင့်တီးပညာရှင်များစုပေါင်းဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်ဖွဲ့စည်းရခြင်းရဲ့ရည်ရွယ်ချက်ကတော့အသိပညာရှင်များရဲ့အခွင့်အရေးကိုကာကွယ်နိုင်ဖို့ပညာရှင်များအချင်းချင်းရိုင်းပင်းကူညီဖို့မျိုးဆက်သစ်များကိုပညာအမွေများဖြန့်ဝေပေးနိုင်ဖို့နဲ့လက်ကမ်းကြိုဆိုနိုင်ဖို့အသိပညာရှင်တွေရဲ့တာရေးနာရေးနဲ့လူမှုရေးကိစ္စတွေမှာအကူအညီပေးဆောင်ရွက်သွားနိုင်ဖို့အတွက်ရည်ရွယ်ဖွဲ့စည်းထားခြင်းပဲဖြစ်ပါရဲ့ရှင်အခမ်းအနားမှာတော့သင်မပါဝင်တဲ့အသိပညာရှင်တွေကနေပြီးတော့မိမိတို့ရဲ့အတွေ့အကြုံတွေအမြင်တွေကိုသီးသီးတင်ပြဆွေးနွေးပေးခဲ့ကြပါရဲ့ရှင်ဒီပညာရှင်များစုပေါင်းကရေဘေးရန်ပုံငွေဖြောင်းဖြေးပွဲကိုကျင်းပခဲ့ပြီးနောက်ပိုင်းမှာလည်းဆက်လက်လှုပ်ဆောင်သွားဖို့အတွက်ရည်ရွယ်ထားပါတယ်။အခုတန်ဆင်ဂီတပညာရှင်များအဖွဲ့ကိုတီးခြားဖွဲ့စည်းထားခြင်းမဟုတ်ဘဲနဲ့ဂီတအစီအရုံရဲ့လက်အောက်မှာပဲဖွဲ့စည်းထားခြင်းဖြစ်ပါတယ်။တန်ဆင်ဂီတပညာရှင်များအဖွဲ့ကနေလှုပ်ဆောင်ဖို့ကတော့ဒီတီးပညာရှင်တွေတယောက်နဲ့တယောက်ပညာတွေဖလှယ်ကြဖို့ပြီးတော့ကိုဖန်တီးကြတဲ့အမှုပညာရှင်အမှုပညာတွေကိုခုဖန်တီးထားတဲ့အမှုပညာတွေသူများတွေကနေပြီးတော့လွယ်တုံးစားမလုပ်နိုင်အောင်စဖန်တီးတဲ့ဟာဘယ်လိုကာကွယ်ရမလဲအဲ့ဒါတွေကိုပါတည်ပြီးသားလေးလာပြီးသားသူတွေကနေပြီးတော့မတည်သေးတဲ့လူငယ်တွေအတွက်ဒါရည်ရှိအတွက်ပေါ့လေအဲ့လိုမျိုးလမ်းပြပေးဖို့တတ်ထားတဲ့ပညာတွေအချင်းချင်းနဲ့မျှဝေခံစားဖို့စုစည်းမှုတစ်ခုလေးရှိနေအောင်စုစည်းမှုအားနဲ့ပဲရည်တည်ကြင်ကြတယ်ပေါ့လေဒါဆိုတော့အရန်ဒီဘက်ခင်မှာပြောင်းလဲတွေကလည်းအရန်မြန်နေပြီးတော့ရပိုင်ခွင့်တွေလုပ်ပိုင်ခွင့်တွေဂျာတွေကနေပြီးတော့ဘုံနောက်ဖောက်စားတာတို့ကိုယ့်ရဲ့ဉာဏ်ပညာကိုဖြတ်စားသွားတာတို့
ဒါမျိုးတွေကလည်းအများကြီးပဲဆိုတော့ဒါတွေကိုလုံးကိုတယောက်တည်းနဲ့ရင်ဆိုင်လို့မရပါဘူးဒါအများကြီးအများအားနဲ့အများအုံနှောင်းနဲ့အဲ့လိုဝိုင်းဝန်းပြီးတော့လှုပ်ကြဖို့အဲ့ဒါအဲ့တန်စင်ဂီတညာရှင်များဆိုတာလေးဖွဲ့ထားတာပါတကယ်တချင်းတစ်ပုတ်ကိုဖန်တီးပြီးတော့တကယ်အနောက်ကပံ့ပိုးပေးထားတာအသိပညာရှင်တွေပါဒါပေမဲ့ခံစားခွင့်တွေအများကြီးမှာရေးတွေအစိုးတွေသူတို့တွေကပဲဆရာတကယ်တော့ပြရဲ့ပြရုပ်တစ်ခုအနေနဲ့သူတို့ကအရှိန်နေပြရုပ်ပြီးသူတို့ရဲ့ရုပ်တွေသူတို့ရဲ့အတန်တွေသူတို့ရဲ့စကလုံးတွေဒါတွေနဲ့သူတို့တွေကနေရာယူထားတာဒါပေမဲ့နားလည်ထားဖို့ကကြတော့တခြားနိုင်ငံတွေမှာတစ်ချက်တစ်ပုတ်ဆိုတိစာသားဆိုတာသူကသူဒီ print လုပ်တဲ့နေရာမှာစာပေခံစားမှုအပြည့်အဝခံစားခွင့်ရှိတယ်လေမတည်တဲ့ချစ်တဲ့ပုတ်ပါလို့ဖြစ်သွားတဲ့အချိန်ကြရင်အားလုံးဟာအစိတ်အပိုင်းလေးတွေဖြစ်ကုန်ဒါကြီးစုစည်းမှတာတည်တဲ့ချစ်တဲ့ပုတ်ဖြစ်လာအဲ့လိုစုစည်းထားတာကိုနားလည်မှုမပေးနိုင်ကြပဲနဲ့ငါမွေးနဲ့တာသမီးတွေပဲထအောင်နေကြတော့အားလည်းကလွဲနေတာလေးပေါ့အဲ့လိုလွဲလာလေးတီးတဲ့လူတွေခံစားခွင့်မရှိဘူးဆိုတာတော့မပါသေးတယ်ခံစားခွင့်မရသင့်ဘူးဆိုတာတော့ပါသေးတယ်အဲ့ပြောတဲ့သူတွေဟာတကယ်တော့ကိုပြန်သင်စားတဲ့ပြန်သုံးသက်တင်ပါလေသူကဂီတသမားလားဂီတလှုပ်ရှားသူလားဆိုတာဂီတလှုပ်ရှားသူ ਨੇ ဂီတသမား ਨੇ ကစိတ်ဓာတ်လည်းကွာပါတယ်ဖန်တီးရဲ့အမှုပညာလည်းကွာပါတယ်နေရီစီးချက်များ ਨੇ ဂီတတန်စင်ကတိမ်ဝဲထက်မြက်တဲ့အမှုပညာတစ်ခုဖြစ်ပြီးလူသားအားလုံးရဲ့ဘာလာဗေဒစကားလို့လည်းမှတ်သားရပါတယ်လူသားတွေရဲ့စိတ်နှလုံးယတခံစားမှုတွေကိုပုံလွင်အောင်ဖန်တီးနိုင်တာကတော့အသိပညာရှင်တွေပဲဖြစ်ပါတယ်။အခုလိုနည်းနည်းတဲ့အနုပညာဖန်တီးမှုတွေကိုတဦးချင်းဖန်တီးမဲ့အစားပညာရှင်အချင်းချင်းပူးပေါင်းကဖန်တီးနိုင်ရင်ပညာရဲ့အချင်းချင်းမျှဝေဖလှယ်နိုင်ဖို့မျိုးဆက်တွေကိုလက်ဆက်ကံအမွေပေးနိုင်ရန်အတွက်လဲဆောင်ရွက်တော်ဖို့ရည်ရွယ်ထားပါတယ်။လက်ရှိအချိန်ဒီမှာတော့အသိပညာရှင်တွေရဲ့အခန်းကဏ္ဍကအရင်းအနှီးအများဆုံးပေးပြီးအခွင့်အရေးမှာတော့အနည်းဆုံးရရှိအလွှာလို့လဲဆိုပါတယ်။အသိပညာရမှာထူးချွန်ပြီးလူမသိပဲကွယ်လွန်သွားခဲ့ကြတဲ့ပညာရှင်များလည်းရှိတာကြောင့်နောက်ပိုင်းမှာအသိပညာရှင်တွေရဲ့လူမှုရေးကိစ္စတွေမှာကူညီဆောင်ရွက်ပေးသွားဖို့လည်းရှိကြောင်းသိရပါရရှင်ဘောပြရှင်ဒီကနေ့မှာရိုက်ကူးတင်ဆက်ပေးခဲ့တဲ့အစီအစဉ်ကတော့ဂီတပညာရှင်များဖွဲ့ Musician Society ဖွဲ့စည်းခြင်းအားစောင့်နေစင်းတို့အတိပေးတဲ့အခမ်းအနားအစီအစဉ်တရက်ကိုရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ရိုက်ကူးတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်လည်းကျေးဇူးများတင်ပါတယ်ရှင်။